ဒီနေ့ဘုရားသခင်ပေးမနောဒီရောက်လာတဲ့ညီကောင်တို့မှာမြန်အားလုံးကိုယေရှုနာမအဖြစ်နှုတ်ဆက်ပါတယ်အားလုံးကိုဘုရားရှင်အထူးကောင်းချီးချပါစေအခုချိန်တိုင်းလည်းအဝေးမှာရှိသောယုံကြည်သူများအွန်လိုင်းအနေပေါင်းတို့မြန်အားလုံးကိုလည်းမင်္ဂလာပါလို့ယေရှုနာမအဖြစ်အားလုံးကိုနှုတ်ဆက်ပါတယ်ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့အကြောင်းပိုက်ကို ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အငယ်35နဲ့9နဲ့10ဖတ်လို့ပါတယ်။ဆိုရီရှင်ယောဟန်ဟုတ်တယ်နော်။ယောဟန်အခန်းကြီး9အငယ်35နဲ့9နဲ့10ကျမ်းစာပါတော်သူအားလုံးဒီနေ့အတူတူကိုဖတ်ရအောင်။ဒီနေ့တော့နေထုတ်ဒီအကြောင်းကိုယေရှုဒီကြားပြီးမှသူတို့ကိုတွေ့တော်မူရင် ဒီပြာတခင်ဤသားတော်ကိုယုံတော်ဘုရားတော်ကိုဤသခင်အကျွန်ုပ်ယုံကြည်ရမည်အကြောင်းဘုရားသခင်ဤသားတော်ကအဘယ်သူမျိုးကိုမိလျှောက်တော်ယေရှုကသင်ဒီထိုသူကိုမြင်ခဲ့ပြီးသားပါကသင်ဤယခုကိုစကားပြောတော်မူသည်ဘုရားသခင်ဤသားတော်ဖြစ်တော်မူမိတော်ဤလေ တခင်အကျွန်ုပ်ယုံကြည်ပါ၏ဟုရှောက်၍ညွန်ပြကိုယ်ဝယ်၏အတော်ရကြပါအဖေရရှိတဲ့တောင်ဘုရားရှင်ထုတ်ကောင်းခြင်းချပါစေ။အာမင်။ဘီကဲတဲ့တနင်္ဂနွေနေ့မှာကျွန်တော်တို့သူဒီမှာပျောထားသည့်အတိုင်းတခင်ယေရှုကိုယ်တိုင်ကဒီလောကမှာ၃နှစ်၃ဘုံအမှုတော်မြတ်၌ပါဝင်ရင်းနဲ့ သူပဲကဒီနေလိုက်တဲ့မိခုံးကိုမြောက်များစွာရှိတဲ့ကြားထဲကဒီ10ခုလောက်ကျွန်တော်တို့ယူပြီးမှတပတ်ပြီးတပတ်ဝေးလေ့လာဖို့ရကျွန်တော်တို့ဆင်ထားတာဖြစ်တယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့မှာငါဘယ်သူလဲလို့ဆိုပြီးမှယေရှုကိုယ်တိုင်ကမိတဲ့မိခုံးကိုကျွန်တော်တို့လေ့လာခဲ့တယ်။ဒီမှဒီနေ့မှာတော့ Do you believe in the Son of God? ဖယားသခင်ဤသားတော်ကိုယုံကြည်တော်။ဒါကယေရှုကိုယ်တိုင်ကမေးလိုက်တဲ့မိခွန်ဖြစ်ပါတယ်။ဒီလိုမိခွန်မျိုးကိုကျွန်တော်တို့ပြန်လည်ပြန်မှအရှင်းရှင်းစဉ်းစားကြည့်မယ်ဆိုရင်လူတယောက်နဲ့တယောက်ကြားထဲမှာမေးလိုက်တဲ့မိခွန်ပုံစံနဲ့ပြန်တွေးကြည့်မယ်ဆိုရင်တစ်စိမ့်လူတယောက်ကိုဒီလိုမိခွန်မျိုးကိုကျွန်တော်တို့မေးလို့မရတဲ့မိခွန်မျိုးဖြစ်တယ်။ဆိုလိုတာကဘာလဲဆိုတော့ တင်ဒီဖရာသခင်သားတော်ကိုယုံကြည်တယ်လို့ပြီးတဲ့အခါမှာသားတော်ယေရှုခရီးကိုယ်တိုင်ကမေးလိုက်တဲ့မိခွန်းဖြစ်တယ်။ဥပမာအနေနဲ့ကျွန်တော်တို့ပြောမယ်ဆိုရင်လူငယ်ဘဝမှာရှိတဲ့လူငယ်သမီးရင်းစားဖြစ်လာတဲ့အခါမှာသူတို့စကားပြောတဲ့အခါမှာမေတ္တာမြတ်မှားကိုသူတို့ကတယောက်နဲ့တယောက်ယဉ်ပွက်တဲ့အခါမှာမြင်မြင်ချင်းတင့်ကိုမှာချစ်တယ်ဆိုမှ ပြောလို့ရှိတယ်။ဒါပေမဲ့လူစိတ်ဖြစ်မှမြင်မြင်ချင်းတော့ဒီစကားမိခွန်မျိုးတော့ဘယ်တော့အခါမှထွက်လာတဲ့မိခွန်မျိုးမဟုတ်ဘူး။ချက်ချင်းတွေ့လာတဲ့မိခွန်မျိုးကိုကြောက်ပါ။ဒါပေမဲ့စိတ်ထဲမှာဝန်စားစိတ်ဝန်စားတာနဲ့တယောက်နဲ့တယောက်ယဉ်နေကျွမ်းဝင်ဖို့ရန်သူ့အကြောင်းကိုသိကိုယ့်အကြောင်းကိုသိအားလုံးမဟုတ်ရင်တော့မှအနေနဲ့မြကျွန်တော်တို့ရှင်မေမောအနည်းငယ်တစ်ခုရပြီးနောက်ပိုင်းမှာပဲဒီလိုမျိုးမိခွန်မိလက်ရှိတယ်။သူနည်းလကောင်းပဲဒီနေရာမှာသခင်ယေရှုကိုယ်တိုင်ကလူတယောက်ကိုဒီမိခွန်ကိုမိတဲ့အခါမှာသင်ဒီဘုရားသခင်သားတော်ကိုယုံကြည်သလားတဲ့။အဲ့ဒီလူကပါထပ်ပြန်ပြောတယ်လဲဆိုတော့သူသားတော်ကိုကျွန်တော်ယုံကြည်နိုင်ရမယ်အကြောင်းသူသားတော်ဘယ်သူဘဝဖြစ်တယ်ဆိုတာ ကျွန်တော်မှမသိတာလို့ပြောတဲ့အခါမှာယေရှုကိုယ်တိုင်ကယခုအသင်နဲ့စကားပြောနေတဲ့ငါကဘုရားသခင်သားတော်ဖြစ်တယ်လို့ပြောတဲ့အခါမှာဟုတ်ပြီကိုရောကျွန်တော်ယုံကြည်ပါတယ်ဆိုပြီးမှချက်ချင်းပြတ်ဝကိုးကွယ်တာကျွန်တော်တို့တွေ့ရှိရပါတယ်။ဒါကြောင့်ကျွန်တော်တို့ဒီကျမ်းစာရဲ့အတွားအလာအားလုံးကိုအခန်းကြီး9အငယ်10ကနေစကြည့်တဲ့အခါမှာတော်တော်လေးစိတ်ဝင်စားစရာကောင်းတဲ့အရာတစ်ခုဖြစ်ပါတယ်။ ယေရှုနဲ့တွေ့ရတဲ့ပေတော်များတနေရာရောက်သွားတဲ့အခါမှာအမိဝင်က
စပြီးမှမျက်စိကန်းတော့လို့တရားမယ်လမ်းမှာသွားတွေ့တာဖြစ်တယ်အဲ့ဒီချိန်အဲ့ဒီအချိန်အခါမျိုးမှာယူရလူမျိုးများကများသောအားဖြင့်စိတ်ထဲမှာသူတို့ခံယူဆွဲလန်းတဲ့အရာတစ်ခုကပါလဲဆိုတော့အမိဝန်းတွေကဒီအာတုခိတဘဝနဲ့မပြိမစုံမဲနဲ့မွေးဖွားလာတဲ့ကလေးရှိလာလို့ရှိရင်မိဘအပြစ်ချီလို့ဒါမှမဟုတ်အဲ့ဒီကလေးကဘာမှမသိတတ်ပေမဲ့အမိဝန်းတဲ့လိုက်ပင်ရင်နော်စိတ်တအားဖုတ်လို့မဆရအပြစ်တစ်ခုခုကြောင့်ဒီလိုဟာအာတုခိတဘဝနဲ့ကိုခန္ဓာမပြိစုံမဲနဲ့အာမွေးဖွားလာရခြင်းဖြစ်တယ်ဆိုပြီးမှသူတို့ရဲ့အခန်းစိတ်ထဲမှာခံယူမိသားရှိတာဖြစ်တယ်ဒါတမကဘူးသူတို့ရဲ့သခင်ယေရှုဒီလောကမှာသူကိုယ်တိုင်သုံးနှစ်လုံးလောအမှုတော်မျက်နှာပါဝင်တဲ့အခါမှာသူတို့ဣသရေလလူမျိုးညာရဲ့စိတ်ထဲမှာခံယူတဲ့ယုံကြည်ချက်အခြားတစ်ခုကပါလဲဆိုတော့လူတယောက်ဆင်းရဲလာတယ်ဆိုရင်ဖယားသခင်ကဆုံးမလို့ဖယားသခင်မျက်နှာမရတော့ဤသူကဆင်းရဲတာဖြစ်တယ်ဖယားကဖယားသခင်ကိုတကယ်ချစ်တယ်ဖယားကိုတကယ်ယုံကြည်တယ်ဆိုရင်ဒီလောကမှာဆင်းရဲစရာနိုင်ဆရာအကြောင်းတော့မရှိဘူးလို့ဆင်းရဲတော့သူမှတမျက်အားလုံးကဖယားမျက်နှာမရတဲ့လူဖယားသခင်ရဲ့အာဆုံးမခြင်းချိန်ချင်းအမင်္ဂလာကိုခံစားရတော့သူဆိုမှသူတို့အတွင်းထဲမှာယုံကြည်ခံယူချက်ထဲမှာဆွေးလာပြီးသားအရာရှိတဲ့တို့ကြောင့်သခင်ယေရှုကတထေးကြီးအကြောင်းနဲ့ဆင်းရဲဒါကြောင့်အကြောင်းကိုအသီးစိတ်ယေရှုကလည်းကတုံ့ပြန်ခဲ့တာဖြစ်တယ်ပြောချင်တာကဆင်းရဲလို့ဖရာသခင်သားမဟုတ်ဘူးချမ်းသာလို့ဖရာသားဖြစ်တယ်ဆိုတာကလုံးဝဖယားမှာမရှိပါဘူးဒီအရာကိုယေရှုကရှင်းလင်းစွာဒီနေရာမှာဖော်ပြတာကျွန်တော်သိရှိရတယ်သူနဲ့လကောင်းမဲ့ဒီကလေးကအမိဝန်းကနေပဲမျက်စိကန်းတာတော့မဟုတ်မျက်စိတော့မပါပဲနဲ့မွေးဖွားလာတဲ့လူတယောက်ကိုတပည့်တော်တွေကလည်းဒီတိုင်းတည်းခံနေကြတာရာဘတ်ဆရာဤလူကဒီလူမျက်စိကားနဲ့မွေးဖွားဒီလောကကိုမွေးဖွားလာရတဲ့အကြောင်းရင်းကမိဘများရဲ့အပြစ်ကြောင့်ပါသူရဲ့အပြစ်ကြောင့်လားဆိုပြီးမှမိခုံထုတ်လိုက်ရဖြစ်တယ်ဒီမိခုံကတော့ဒီနေ့ဒီအချိန်အထိကျွန်တော်တို့ယုံကြည်သူလူသားနဲ့အားလုံးရဲ့စိတ်ထဲမှာအမဲရန်တွေ့ကပ်နေတဲ့မိခုံတစ်ခုဖြစ်ပါတယ်ကျွန်တော်တို့အသက်သာမှာပဲလေတစ်ခုခုမဖြစ်ချင်တဲ့အရာတစ်ခုကိုဖြစ်လာတဲ့အခါမှာကျွန်တော်ဗာညမာနေလို့လေကျွန်တော်ဖယားတကယ်မကြိုက်တဲ့အရာဗာဘယ်နေရာမှာကျွန်တော်ချွတ်ယွန်းချက်ရှိတယ်လေကိုယ့်ကိုယ်ကိုမလုံမလဲတစ်ချိန်လုံးစဉ်းစားပြီးမှကျွန်တော်တို့စိတ်အားငယ်နေလူတယောက်ကအတီဆိုးနဲ့တည်သွားတဲ့အခါမှာဟာသူတို့ဘာဖြစ်ပြီးကြည့်လို့တစ်ခုခုကြောင့်နော်အပြစ်လုပ်တဲ့တခုကိုဘုရားတကယ်ဆုံးမတယ်ဆိုတဲ့အရာလေးကိုတော့ကျွန်တော်တို့ခုချိန်မှာပင်ပြင်ပြောထွက်တဲ့လူရှိတယ်လူပြောမထွက်တဲ့လူလည်းရှိတယ်ဒါပေမဲ့အားလုံးရဲ့စိတ်နှလုံးသားထဲမှာတော့အသွေးထဲမှာတော့ဒီမိခုံးကကျွန်တော်တို့အခုချိန်မှာပင်ပြင်ယုံကြည်သူများရဲ့စိတ်ထဲမှာရှိတဲ့မိခုံးဖြစ်တယ်ဒါပေမဲ့သခင်ယေရှုကိုယ်တိုင်ကရှင်းလင်းစွာပြန်လည်ဖြေကြားတဲ့အရာကပါလဲဆိုမိဘအပြစ်ကြောင့်လည်းမဟုတ်ပါဘူး။သူအပြစ်ကြောင့်လည်းမဟုတ်ပါဘူး။သူအပေါ်၌ဖယားသခင်တကူတော်ဂျေဇုတော်ကိုတက်ရောက်ပြီးမှဖယားသခင်ရဲ့ဘုန်းတော်ကိုထင်ရှားဖို့ရံသာဖြစ်တယ်။ဤနောက်ဘတ်တော်အပြင်အားလုံးကိုဖယားဆရာထူကောင်းပြချပေးပါစေ။ကိုယ်၌ကြုံတွေ့ခဲ့ရတဲ့အရာအားလုံးမှာဖယားသခင်ရဲ့ဘုန်းတော်ကိုကျွန်တော်တို့အသက်တာအားဖြင့်ထင်ရှားဖို့ဖြစ်တယ်ဆိုတာကျွန်တော်တို့ဝိညာဉ်မျက်စိများပွင့်ပြီးမှကောင်းအောင်ဆိုတာသိခဲ့ရတယ်ဆိုရင်ယခုကျွန်တော်တို့ကြုံတွေ့နေရတဲ့ပြဿနာအခက်အခဲအားလုံးပေါ်မှာကျွန်တော်တို့ဂုဏ်ယူရမှာဖြစ်တယ်။ဟာလေလုယ။အာမင်။ဒီဉာဏ်မျက်စိများကိုဘုရားရှင်ကပွင့်ပေးဖို့ရအားလုံးကိုဘုရားရှင်ထူကောင်းကြီးချပေးပါစေ။ဟုတ်ပြီဒီနေရာမှာအဲ့ဒီမျက်စိကံတော့သူတယောက်နားရောက်တဲ့အခါမှာသခင်ယေရှုက
ဆွထွေးကိုမြေကြီးပေါ်မှာထွေးပြီးမှာဆွမင်းနဲ့သူ့အတွက်မျက်လုံးတစ်ခုလောက်ပေးနေတဲ့သူပါတယ်လောက်ထားမှသူ့မျက်စိထဲမှာထည့်ပြီးမှာစီလောင်ဆူတဲ့ရေကမှာပွားစီလိုက်ပါပွားစီတဲ့အခါမှာတကယ်တော့မျက်စိပြန်ပြန်သွားတယ်အဲ့ဒီပုံပေါ်ကအဝန်တော်တပွားတစ်ခုလုံးမှာဘယ်တော့အခါမှသူ့မျက်စိနဲ့ အမြင်အာရုံစုခဲအားလုံးကိုသူမခံစားလိုက်ရတဲ့အရာအားလုံးကိုအခုကြမခံစားရတဲ့အခါမှာဘယ်လောက်ပြောမလဲเนาะကျွန်တော်ကတော့မျက်စိကန်းတော့သူမဟုတ်ပြီနဲ့မျက်စိအားနေတော့သူတယောက်ဖြစ်တယ်ကျွန်တော်သူများမြင်တကယ်တော့ကိုယ်လည်းမြင်တယ်လို့ကိုယ့်ကိုယ်ကိုထင်တာဒါပေမဲ့ကျွန်တော်မျက်စိကိုပြန်စမ်းကြည့်တဲ့အခါမှာ စမ်းတပ်ဆယ်ဝန်များကစမ်းတပ်ပြီးတဲ့အခါမှာကျွန်တော်မျက်စိတော်အားနေသွားတာကျွန်တော်တွေ့ရှိရတယ်ကျွန်တော်တွေ့ရှိရတယ်ကျွန်တော်မျက်စိမပါမြန်မာမပါဘဲနဲ့ရန်ကုန်ဆယ်မှာကျွန်တော်ကိုဆရာဆန်ခေါ်ပါရန်ကုန်မှာအမှုတော်စဆောင်ခါစဖြစ်တယ်ကျွန်တော်တို့လည်းရောက်တဲ့ရန်ကုန်ကျွန်တော်ရောက်တဲ့အခါမှာအဲ့တော့ကျွန်တော်ကြီးဆရာတော်ကစင်ကာပူမှာအလုပ်လုပ်လက်ရှိပါတယ် ကျွန်တော်ငေကဘုရားအတွက်မြန်မာတပ်မြန်မာလောက်ကအတွက်ဆိုပြီးမှပိုက်ဆံပို့လာတဲ့အခါမှာကျွန်တော်ကိုဆန်စင်ခုံးနဲ့ကျွန်တော်မြန်မာဆိုင်ကိုသွားပြီးမှအကုန်လုံးချိန်ပြီးမှပြီးတဲ့အခါမှာမြန်မာကျွန်တော်ဘတ်သွားထုတ်တယ်ထုတ်တဲ့အဲ့ဒီမှာကျွန်တော်မြန်မာတပ်ပြီးမှဘတ်စကားဘောစီရကာမှာကိုဆိုင်ဘောကိုဖမ်းလိုက်ကိုဆိုင်ဘောကိုဟောကိုရှောက်ပြီးဖတ်တဲ့အခါမှာကျွန်တော်ကဟမ်ဒီလိုအဲ
ျက်စိအားနေတော့သူတယောက်တော့မှမျက်မှန်တက်လာတဲ့အခါမှာရှင်းလင်းစွာကျွန်တော်မြင်တွေ့တဲ့အခါမှာကျွန်တော်တကယ်ပြောတယ်။ဒါပေမဲ့ဒီပုံကူကအလဲလဲမျက်စိအားရကိုလုံးဝမခံစားခဲ့ဘူးတဲ့လူတယောက်ကမျက်စိပြန်ပြန်လာတဲ့အခါမှာဝန်တာလို့သူတက်တက်ခါလာသူအငြိမ်မနေနိုင်ဘူးတက်တက်ခါနေယေရှုဆိုတဲ့ပုဂ္ဂိုလ်တယောက်ကကျွန်တော်မျက်စိကိုပြန်ပြန်ဟာဘယ်လိုမြင်ဘယ်လိုလုပ်ခဲ့တယ်လဲတော့ဟောသွားတာပေါ့နော်မိကြီးပေါ်မှာစထွေးထွေးပြီးမှအဲအာဆွမိတခုလုံးမှာချက်မျက်စိတက်ကိုထဲ့ပြီးမှပြီးရင်စီးလုံးကြီးကမှဘာစိခိုင်းလဲကျွန်တော်ချီးတယ်ခုကျွန်တော်မြင်တာဖြစ်တယ်ဟာလေလုယာဖယားကိုချီးမွမ်းတယ်သက်သေခံတယ်သူရဲ့ကောင်းကြီးခံစားရတဲ့ဝမ်းမြောက်ဝမ်းသာဆုံးနဲ့ဖြူစင်လုံးနှလုံးသားနဲ့သက်သေခံတဲ့အရာကသူ့ကိုအမှုပြန်ပတ်ချတာအဲ့ပြတ်လာတာအဲ့ဒီနေ့ကဥပုံนี่ผิดล่ะဥပုံนี่ผิดတော့ฟาริเซียนကယေရှုကိုအမျိုးမျိုးနဲ့ချိန်နေတဲ့အချိန်ဖြစ်တဲ့တော့ခင်ဗျားတို့ဘယ်ပြန်မျက်စိပြန်ပြန်တယ်အချိန်ချင်းပြန်နေနေလားသူကလည်းအချိန်ချင်းဒီလိုလောက်ခဲ့တယ်နောက်ဆုံးကျတော့သူဘယ်လောက်အထိပြောတယ်လဲဆိုတော့ငါတခါပြောခဲ့ပြီပဲခင်ဗျားတို့ကမှနားမထောင်တာခင်ဗျားတို့သူ့ရဲ့တပည့်လုံးချင်လုံးလာအဲ့လိုချိန်မင်းနေတာလို့ပြီးတဲ့အခါဟဲ့ငါတို့ကမောရှိရဲ့တပည့်ဖြစ်တယ်သင်ဟာသူ့ရဲ့တပည့်ဖြစ်တယ်ဒါကြောင့်ဆိုပြီးမှသူတို့ရဲ့အသင်းတော်သူတို့ရဲ့ဆွေမျိုးသူတို့ရဲ့ဒီမိုးကုတ်အတော့နှုံစကားနဲ့ပြောသူတို့စီးထဲကနေပေါ့နော်နင်ထုတ်လိုက်တာမောင်းထုတ်တဲ့အခါမှာဤတည်တင်းကိုသခင်ယေရှုကကြားလိုက်ကြားတဲ့အခါမှာတွေ့တဲ့အခါမှာတင်းဒီဖရာသခင်သားတော်ကိုရှုံကြည့်တာဆိုပြီးမှပြန်တွေ့တဲ့အခါမှာမေးလိုက်တယ်မေးခွန်းပြီဟုတ်ပြီကျွန်တော်ဒီနေ့အခုအဓိကကျွန်တော်ကိုပြန်လည်အာရုံစိုက်စီတဲ့အရာကပါလဲဆိုတော့တင်းရဲ့ဘဝမှာလည်းဖရာသခင်ကောင်းကြီးတစ်ခုကိုခံစားရလို့ဝမ်းမြောက်ဝမ်းသာလို့တက်တည်ခံဝမ်းမြောက်မဆုံးဝန္တာတက်တဲ့ခံလို့မဆုံးတဲ့ကြားလိုက်ကနေအဲ့ဒီသင်ခံစားလိုက်ရတဲ့ကောင်းခြင်းမင်္ဂလာကြောင့်သူများကဲ့ရဲ့ခြင်းကိုခံကြပြီးပါတယ်သူများရဲ့အမြင်ကတ်ခြင်းကိုခံကြသူများကသင်ကိုရှောင်ဖယ်ရှောင်ဖယ်နေ
ဆက်ဆံရတဲ့ဘုရားအဲ့ဒီကြောက်တဲ့ကိုရောက်ခဲ့ဘူးတော့သူများဘယ်နှယောက်ရှိတယ်လဲကျွန်တော်အတ္တမှာတက်တဲ့ပြန်ခံရဆိုရင်ပြောစရာအများကြီးကျွန်တော်ကကောင်းချီးခံစားလိုက်ရတော့တက်တဲ့ခံလိုက်ရတဲ့အရာနဲ့ကျွန်တော်ရတဲ့ရထိုက်တဲ့အရာအလုံးကိုတယောက်ကဖြတ်တောက်လိုက်တာလည်းကျွန်တော်အချိန်ချင်းခံခဲ့ဘူးပြောချင်တာကအရာသခင်ကကျွန်တော်တို့ကိုကောင်းချီးတစ်ခုပေးတယ်ကျွန်တော်တို့လည်း one to one သာဆိုအားဖြင့်ပြုစင်တော့လုံးသားနဲ့တက်တဲ့ခံလိုက်တဲ့အခါမှာကျွန်တော်တို့ကအဲ့ဒီတက်တဲ့ခံချက်စကလုံးအားဖြင့်ကျွန်တော်တို့ကိုအပြစ်ပြန်ဆက်ဆွဲရဲ့လို့ရှိတတ်ပါတယ်အဲ့ပုဂ္ဂိုလ်ကဒီတိုင်းပုံစံနဲ့ကိုလည်းခံစားခဲ့ရတယ်ကျမ်းစာထဲမှာလည်းကျွန်တော်တို့လူတချို့ရဲ့အသက်တာကိုလည်းကျွန်တော်သိချင်။အာဂျော့ဆက်ဂျော့တရဲ့အသက်တာကိုကြည့်တဲ့အခါမှာလည်းသူ့အဖေကသူ့ကိုတအားချစ်တဲ့ကြောင့်ဝတ်လုံးတစ်ခုကိုသူချုပ်ပေးတာလုပ်ပေးတဲ့အခါမှာအဖေရဲ့မိသားနဲ့အဖေရှိကနေလာတဲ့ကောင်းချီးတစ်ခုခံစားလိုက်ရတယ်။ဒါတွေမကဘူး။ဖယားတခင်ကသူ့ရဲ့အိမ်မက်ယူပါရင်ပြတဲ့အခါမှာသူရဲ့အိမ်မက်ယူပါရထူဆန်းလုံးလို့သူကဝန်တော်အောင်ခါကျွန်တော်တို့အာစပနာနဲ့ကျွန်တော်တို့ရိုက်တဲ့အခါမှာကျွန်တော်စပနာကထပြီးမှငါကခမရတို့ရဲ့စပနာကျွန်တော်စပနာကိုစီကူနေကြတယ်ဟာအာစိတ်လုံးရှားစွာတက်တဲ့ခန္ဓာဖြစ်တက်ခါနေနဲ့လာနဲ့ကျဲအားလုံးကကျွန်တော်ကိုကူပါတယ်ဖယားတကယ်ကယူပါရပေးထားတာဖယားစီကနေကောင်းချီးတစ်ခုရလိုက်အောင်ဒီကောင်းကြီးတဲ့ယူပါယူအားဖြင့်သူ့ဘဝကိုမြေကုန်မောင်နှမများကရံမှုသွားတာကျွန်တော်တွေ့ရှိရတယ်။ဒါဝိရဲ့အသက်တာကိုလည်းကျွန်တော်ကြည့်တဲ့အခါဘုရားသခင်ကဘယင်ဖြစ်ပေါ်ရလဲဆိုတာတူတူတိတ်တိတ်နဲ့ဗိတ်သိက်ပြီးလိုက်တာဖြစ်တယ်။တူတူတိတ်တိတ်နဲ့ဗိတ်သိက်ခံရတဲ့အရာကဗိတ်သိက်ရဲ့တကူကတော့တူတူတိတ်တိတ်မဟုတ်တော့ဘူး။နော်ဂလာယာဆိုတဲ့သူတို့ရန်သူကြီးကိုအောင်မြင်စွာအဖြစ်ပြန်လာတဲ့အခါမှာလူတွေကသူ့ကိုချီးမွမ်းတယ်။အဲ့ဒီသူ့ကိုချီးမွမ်းတဲ့ဘုရားသခင်ကြီးအောင်မြင်ခြင်းပေးတဲ့အရာတွေကသူ့ရဲ့ဘယင်ဖြစ်တဲ့ရှောလုရဲ့အနာစိတ်ဝင်သွားတာဖြစ်တယ်။ကျွန်တော်ဒီနေ့အထိကျွန်တော်ပြောပြချင်တာကပါလဲဆိုတော့ဒီနေ့ကျွန်တော်တို့အသက်တာမှာဘုရားသခင်ကောင်းချီးတစ်ခုကိုခံစားရတော့အားဖြင့်လူတွေရဲ့မြင်ပဲချင်းအဆုံးပဲချင်းအပစ်သိချင်းခံတဲ့လူတွေတယောက်ရှိတယ်ဒီမျက်စိကံတော်သူတယောက်ကလည်းဒီအတိုင်းပဲသခင်ယေရှုကိုယ်တိုင်ကသူ့ကိုယ့်ရဲ့ဘဝတစ်ခုလုံးမှာ तू မစင်စားခဲ့ဘူးတဲ့မတွေးခဲ့ဘူးတဲ့အိမ်မက်တဲမှာတော့မမျက်ဘူးတဲ့မမျက်ဘူးတဲ့မျက်စိပြင်မြင်လာတဲ့အကြောင်းကို तू သတိခံတဲ့အခါမှာဒီအကြောင်းအရာပဲသူ့ကိုပြန်လဲပြီးမှအမှုပတ်ပြီးမှအသိတော်ကနေနေထုတ်ချင်ပါတယ်ဒီကျမ်းစာကိုကျွန်တော်လေ့လာတဲ့အခါမှာအထူးကျွန်တော်ခေါ်အားရတဲ့အချက်အချက်လေးကိုကျွန်တော်အင်္ဂလိပ်လိုနဲ့ဖတ်တဲ့အခါမှာ CEV version ပေါ့ contemporary English version အဲ့ဒီနေရာမှာဘယ်လိုရေးထားတယ်လဲဆိုတော့ one Jesus heard thatHad happened, he won and found the man. Yojin Naga Bale Sura, the king Yeshu got to the Dingu Jana Akama, to Miasi Gandima Pyanyan, Nen Tokchigo Kande Lugu, Luzigo, Takuta Kapu Yapi. Tai Sai Luk, Taniyama Sura Mahogu, Sakaloya, Yomas. E the Dingu,သခင်ယေရှုကြားတဲ့အခါမှာထိုလူစီကိုတဲ့တဲ့သွားမှာသွားတူတာဖြစ်တယ်။ Praise the Lord. Amen. ကျွန်တော်တို့ဖယားသခင်ကောင်းချီးပေးခြင်းအားဖြင့်ဖယားသခင်အတူပါရှိခြင်းကိုကျွန်တော်တို့ခံစားရရှိတယ်။ကျွန်တော်တို့အသင်းတော်နဲ့ပြောလို့ဆိုဖယားသခင်ဒီပိတ်မှန်တော်ကိုပေးလာတဲ့အခါမှာဤကောင်းချီးမင်္ဂလာကြောင့်ကျွန်တော်အနေနဲ့အခုချိန်အချိန်ချင်းယုံမှုရောက်ရတာဖြစ်တယ်။Again ဒီလိုကကျွန်တော်ပုံဝေနိုင်ဖို့ဆိုဒီပြဿနာကျွန်တော်ပုံမှန်ရင်ဆိုင်ရစရာတော်တော်မရှိဘူး။ဒ
ဒါပေမဲ့ကျွန်တော်ဒီနေရာမှာကျွန်တော်အထူးခွန်အားရတဲ့အရာကပါလဲဆိုတော့သခင်ယေရှုလုပ်ပေးတဲ့ဖခင်သခင်ပေးတဲ့ကောင်းကြီးမင်္ဂလာတစ်ခုကြောင့်ဒီမင်္ဂလာတစ်ခုနဲ့ဆက်လင်းပြီးမှဆက်နွယ်ပြီးမှသင်ရပေါ်မှာစိတ်ဖြစ်စေမှုပြဒနာကဲ့ရဲ့အမျိုးမျိုးတစ်ခုခုခံစားနေတဲ့သူများရဲ့ငြင်းပယ်ခြင်းသူများရဲ့အပစ်တင်ခြင်းတစ်ခုခုခံစားနေတယ်ဆိုရင်သင်အနာမှာချက်ချင်းထူကောင်းကြီးမင်္ဂလာပေးတဲ့ဘုရားသခင်ရောက်ရှိလာနားလေတော့သူအားလုံးကိုဘုရားချက်ထူကောင်းကြီးချပေးပါစေအာမင်ဒီမျက်စိကန်းတော်သူပြန်ပြန်တယ်ယေရှုကိုယ်တိုင်ကအခုတပ်ပေးတာတဲ့ဒီကောင်းကြီးမင်္ဂလာအားဖြင့်သူအသိတော်ကနေဒီလိုအခွင့်အရေးကနေထွက်တဲ့အကြောင်းကိုကျွန်တော်ကျမ်းစာကိုကျွန်တော်ဖတ်ပါမယ်။နည်းနည်းအပေါ်ပိုင်းကနေဖတ်ခိုက်တာ။အငယ်30နဲ့1ကနေကျွန်တော်ဖတ်မယ်။မိခင်တွင်ကပဲမျက်စိကံတော်သူကိုမျက်စိမြင်စေခြင်းကတတ်နိုင်ဒီကိုကပါဦးမှစရွတ်မချားစဘူး။ထိုးသူဒီဖရာသခင်စီလွတ်တော်မူသည်စီလွတ်တော်မူတော်သူမဟုတ်လေအပေသူကိုမြတ်မတတ်နိုင်ဟုတ်ပြောဆိုဤအဲ့ဒီမျက်စိကန်းတော်သူကဖာရိစဲများရှိမှတက်တည်ခံရင်လည်းပြောတော့ဖြစ်တယ်ထိုသူတို့ကလည်းတင်းဒီမွေးစကပင်တကိုယ်လုံး၌ဒုက္ခအပြစ်ဆွေတော်သူဖြစ်ရတဲ့ငါတို့ကိုဆုံးမပါသည်တကားဟုတ်ပြောဆိုကြသည်ဤထိုသူကိုတရားစရတ်မှနင်ထုတ်ကြဤနင်ထုတ်သည့်အကြောင်းကိုယေရှုသည်ကြားပြီးမှထိုသူကိုသိတော်မူ၏။ဟာလေလုယာ။ဖယားသခင်ကပေးလိုက်တဲ့တက်သိခံတဲ့အဲ့ဒီပုဂ္ဂိုလ်ကတော့ခမရတော့ကိုတက်တိမသိတာကကျွန်တော်အောင်တယ်။ကပါဦးကနေစပြီးမှမျက်စိကန်းယူယူမျက်စိကန်းတာမဟုတ်ဘူး။အမေဝန်တဲ့ကနေပင်မျက်စိကန်းတော့သူတယောက်မျက်စိပြန်ပြန်နေဆိုတာတဘဘမှာကျွန်တော်ဘဝမှာအခုဒီတစ်ခါတည်းမှာကြာဘူးလေအဲ့ဒီအရာကိုခမရတော့ကအဲ့ဒီကုတာပြီးတဲ့ပုံကိုခမရတော့မသိဘူးဆိုတော့ကတော့ကျွန်တော်အံ့ဩတယ်လေဖယားသခင်ကမတရားတော့သူမြဲတဲ့အစကားကိုဘယ်တော့အခါမှနားမထောင်ဘူးဆိုတော့ခမရတော့ကိုယ်တိုင်သိတာပဲသူတို့ကပိုက်ကိုချိတဲ့အခါသူ့ကိုဘယ်သူလို့သင်ခံရတယ်လို့ပြောတာ prophet ပဲဖယားရှိကနေစာလာတဲ့ပုပ်ကိုတရားဖြစ်တယ်ဆိုမှသူအတိလဲရေဝန်ဆောင်တက်တယ်ခံတက်တယ်ခံတဲ့အခါမှာအေးဟုတ်ပြီကွာဒါဆိုရင်လဲသွားဆိုပြီးမှဇရတ်နော်ဖယားဇကာခံယူရမယ်တွန်တရမယ်ရေရတဲ့ကနေအဲ့ဒီခွေအဲ့ဒီကုကဇကာနဲ့ပြောလို့ဆိုအဲ့ဒီအသင်းတော်ကခရိယန်အတိုင်းဝဲကနေနင်ထုတ်ပြချင်ကိုခံရတာအဲ့ဒီချိန်မှာဒီတည်င်းကိုကြားတဲ့အခါယေရှုဒီသူနာသူစီကိုရောက်ရှိလာတာ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့တည့်ရဲ့ကောင်းချီးမင်္ဂလာအခုအားဖြင့်တက်ပြီးခံပဲအခါမှာသူများနာကြွယ်လို့ပဲဖြစ်ဖြစ်မနာလို့ပဲဖြစ်ဖြစ်တခုတ်ကိုတည့်ရဲ့စိတ်ကိုအနောက်အဆက်ဖြစ်သွားတယ်ဆိုရင်တင့်ကိုကောင်းချီးပေးတဲ့အရာတည်းဒီအနာစိတ်အနာမြအားလုံးကိုကုသပေးဖို့ရ။ယကိုချက်ချင်းတို့ရောက်ရှိလာတယ်ဆိုတာနံပါတ်1အနေနဲ့ကျွန်တော်ပြောလို့ချင်းဖြစ်ပါတယ်ဟာလေလုယာအဲ့လိုသွားကြည့်တဲ့အခါမှာခေါနာကကျွန်တော်ပြောပြင်းနော်မြင်မြင်ချင်းမေးလိုက်တဲ့မိခွန်မျိုးမဟုတ်ဘူးတစိမ့်လူတစ်ယောက်နဲ့မေးတဲ့မိခွန်မျိုးမဟုတ်ဘူးအကျိုးအကြောင်းတစ်ယောက်နဲ့တစ်ယောက်ယဉ်ကျေးကျွမ်းဝင်ပြီးမှသူ့အားဖြင့်ကောင်းချီးမြောက်များစွာခံစားပြီးမှနော်မျက်စိကန်းတဲ့ဘဝကနေမျက်စိပြန်ပြန်ဘေးနောက်ပိုင်းမှာယေရှုကမေးလိုက်တဲ့မိခွန်ဖြစ်တယ်။သင်ဒီဖယားသခင်တားတော်ကိုယုံကြည်တော်။ဒီကောင်းကြီးမင်္ဂလာတဲ့ထူတားတော်အဖက်သင်ခံစားရပြီ။ဒီကောင်းကြီးမင်္ဂလာအားလုံးကိုသင်ယခုပိုင်ဆိုင်ရရှိပြီ။ဒါကြောင့်ထူတားတော်ယေရှုကိုတရားယုံကြည်ရတာ။ဒီမိခွန်ကိုလည်းကျွန်တော်တို့ခရိယာမဟုတ်တဲ့လူစီမံမေးလိုက်တဲ့မိခွန်မဟုတ်ပဲယေရှုရဲ့အကြောင်းဖယားတခဲအောင်တဲ့သူတနစ်ပြီးတဲ့တနစ်မီးဆန်ခဲ့ဘူးပြီးသားဖြစ်တဲ့ကျွန်တော်တို့ယုံကြည်သူများကိုယေရှုကဒီခေါ်ဖို့ပြန်ပြီးလာဖြစ်တယ်အဲ့လူကသူမျက်စိကနဲ့အခုပြန်မြင်တယ်သူရဲ့ကောင်းချီးအားဖြင့်အမျိုးမျိုး
ညင်ပယ်ခြင်းကိုခံရပြီ။အဲ့ဒီချိန်မှာယေရှုကဒါဆိုရင်ငါကအခုချိန်မှာတော့ဒါတော့ယေရှုဘုရားဖျားတဲ့ဒါတော့ဒီတကယ်ယုံကြည်တယ်လား။ဘုရားကျွန်တော်ခရိယန်အားလုံးဘုရားရဲ့ကောင်းမြတ်ခြင်းကိုသက်သေခံလို့တော့အားလုံးငါဆုတောင်းလို့ဆုတောင်းအဖေရတယ်ဆုတောင်းပြီးပါတယ်လို့သက်သေခံလို့တဲ့လူအားလုံးဒီနေ့ယေရှုကဒီမိခင်ကိုကျွန်တော်အပါအဝင်အားလုံးကိုပြေးလိုက်တယ်မိခင်သင်ဒီဖျားတဲ့ခင်သားတော်ကိုရေရွတ်ချင်တာဒီမိခင်နဲ့ကျွန်တော်တို့ဆက်လက်နှထောင်နဲ့23ခုနှစ်ကိုဆက်လက်ချီလာနှံ့ဖို့ရအတွက်ကျွန်တော်အားလုံးကိုခေါ်အားပေးတိုက်တွန်းလိုချင်တယ်သင်ဒီဖျားတဲ့ခင်သားတော်ကိုယုံကြည်တယ်လို့မိတဲ့မိခင်ကသတိလို့မဟုတ်ဘူးအခု context နဲ့ပြောမယ်ဆိုရင်ခရိယာမဟုတ်တဲ့လူကြီးမှာမေးလိုက်တဲ့မိခွန်းလို့မဟုတ်ဘူးနဲ့ character ယေရှုဖျားကြီးကောင်းခြင်းကိုခံစားပြီးသားဆုတောင်းပြီးပြီးသားဖျားတစ်ခင်ကြီးကောင်းခြင်းကိုမေးဆန်းပြီးသားအားလုံးအပေါ်မှာမေးလိုက်တဲ့မိခွန်းဖြစ်တယ်တင်းအဖေပေးလိုက်ဖို့အတွက်ဒီနေ့ကျွန်တော်တို့ပြန်လာပြီးမှနှလုံးသားဆင်ခြင်လို့ရကျွန်တော်အနေနဲ့တိုက်တွန်းခေါ်အားပေးလို့ခြင်းဖြစ်ပါတယ်ကျွန်တော်ကျမ်းစာဒါမဟောင်းကျမ်းကိုလေ့လာတဲ့အခါမှာဤသရီလလူမျိုးများတော်လေးကျွန်တော်လုံးဝအားမရတဲ့အချိန်ရောက်များစွာဖြစ်နေတော့ဖယားကိုခဏခဏတို့ဆုံးပစ်ကြတယ်ဖယားကိုခဏခဏဒီတတ်ကြဘယ်လောက်အထိသူတို့ကဖြစ်နေတယ်လဲဆိုတော့เนาะဣသရီလလူမျိုးများကအေဂုတ်တုပိယနေနမိတ်လက္ခဏာနဲ့ကျော်ဘဝနေထွက်လာတယ်ပင်လယ်နေနားရောက်တဲ့အခါမှာဝမ်းသာလို့မဆုံးသေးဘူးเนาะအီဂျစ်စစ်သားတွေကချစ်တတ်ပါတယ်ရှီမာပင်လယ်ကပင်လယ်နေကကားစီးတယ်နောက်ကရှံတွားလိုက်ပါတယ်တိဘူးပဲကြံတော့ထပ်ပေါက်လုံးဝမရှိဘူးအဲ့ဒီချိန်မှာအမျိုးမျိုးတယောက်နဲ့တယောက်ဝင်ခံမှုအများကြီးထပ်ပေါ်လာခဲ့တယ်။ဒါပေမဲ့ဘုရားသခင်သူ့ရဲ့တကူတော်ကြောင့်ပင်နေမျိုးနှချမ်းခွဲပြီးမှအဲ့ဒီပုံမှာသူတို့ပင်နေကန်တဲ့ဘက်ကိုရောက်သွားတယ်။ရောက်ပြီးနိုင်ပါနောက်ပိုင်းမှာသူတို့ရဲ့ရံသူတွေကလိုက်လာတဲ့အခါမှာပင်လယ်ကြီးကပြန်ဆက်လာတဲ့အခါမှာအားလုံးကတည်သွားတယ်အော်ဝန်တာလုံးတို့နော်မေရီယာဘီရီယမ်ဆိုရင်လည်းပေါ်လိတိမီအခရာဦးချီဝန်တာအော်တာဝန်တာလေအဲ့ဒီကနေကျေးဇူးတော်ချီမွန်ပြီးတို့ခရီးဆက်တယ်သုံးရက်ကြာတဲ့အခါမှာတနေရာမှာမရဆူတဲ့နေရာကိုရောက်တဲ့အခါမှာရေကတောက်လို့နေရာခါတယ်အဲ့ဒီချိန်မှာโอ้ဖျားကိုလည်းပြန်အပြစ်တင်မောရှိသူတို့ခေါင်းဆောင်ကိုလည်းအပြစ်တင်လုံခဲ့တဲ့သုံးရက်ကဖျားသခင်ကပင်လယ်ဒီကြီးကိုနှချမ်းခွဲစေတဲ့ဖျားရဲ့တကူတော်ကိုစိတ်ထဲမှာလုံးဝမရှိတော့ဘူးကြီးတစ်ခွတ်တောက်ဖို့အစင်မပြည့်တဲ့အခါမှာဖျားကိုပြန်အပြစ်တင်တယ်ဖျားသခင်ကိုဆုံးပြဖို့သူတို့ကြိုးစားတယ်သူတို့ချင်းနားတော်မကြသေးဘူးတပါဝလုံးဖျားသခင်နမိတ်လက္ခဏာကိုသုံးရမြောက်တော်နေတယ်နော်ဒီပြဿနာပြန်ကြောက်ပါဖျားသခင်ကစိတ်စီးစီနဲ့ရေကိုပြန်လဲချုပ်အောင်လုပ်ပေးလိုက်နောက်မကြဘူးနလခွဲကြတဲ့အခါမှာငါတို့အသားသားဖြစ်နေလို့ငိုပြန်ရဖျားသခင်ဘုံသားကိုပေးလိုက်တယ်အသားမကမနမုံကိုလက်ချပေးတယ်။တဏှာကိုရောက်တဲ့အခါမှာကြီးတောက်လို့မရှိတဲ့အခါမှာဟောဘုရားရှင်ဘုရားပြစ်တယ်။ဘုရားပြုတ်လိုက်တဲ့ကောင်းချီးမင်္ဂလာအားလုံးကိုသူတို့ကလုံးလုံးဦးနောက်ထဲမှာလုံးဝမရှိတော့ဘူး။ဘုရားသခင်ကကျွန်တော်တို့ဒီနေရာမှာသိဖို့ရခေါ်သလား။ဘုရားဘုရားနဲ့ပြစ်တယ်။အဲ့ဒီချိန်မှာကြောက်ဆောင်ကြီးကနေဘုရားသခင်ကကြီးပြန်တိုက်တယ်။ကျွန်တော်ပြောချင်တဲ့အတာကပါလဲဆိုတော့
ဒီမိခေါင်ကဘုရားသခင်စီကနေကောင်းကြီးခဏခဏရခဲ့ဘူးတော်သူများပေါ်မှာယေရှုကမိလိုက်တဲ့နေ့ခွန်ဖြစ်တယ်နော်အဲ့ဒီမျက်စိကန်းတော်သူကကြံညာပေးတယ်အဲ့ဒီချိန်မှာမိလိုက်တဲ့နေ့ခွန်ကျွန်တော်တနည်းအားဖြင့်ကျွန်တော်ပုံစံစံ ဒီမှာဘုရားထောင်ကြောက်ရတဲ့အခါမှာခံခံတဲ့အခါမှာနှုတ်တော့တားနေပြီစိတ်အားငယ်ဆုံးအခြေအနေကိုကျွန်တော်ညာလိုက်သွားပြီးမှရှိပါမယ်အဲ့ချိန်မှာကျွန်တော်သူတို့ကိုခေါ်အားပေးလိုက်တဲ့အရာကကျွန်တော်တို့ပြန်လည်ပြီးမှအချိန်ချင်းစနေုပ်ပြန်လို့ကိုယ့်ကိုယ်ကိုပြန်ခေါ်အားပေးတဲ့အရာတစ်ခုရှိတယ်ကျွန်တော်တို့မိခင်တွေကဘယ်လောက်စိတ်ပူတတ်တယ်လဲဆိုတော့ ကျွန်တော်တို့စားစရာလုံးဝမရှိဘူးချက်စရာဘာမှမရှိဘူးစုတောင်းတဲ့အခါမှာဘုရားသခင်ကမမျော်လင့်တဲ့တဏှာကနေစံတဲ့တော့အိမ်မှာချပါတယ်ဘုရားသခင်ဟောဝန်ထားလိုက်တာစံတဲ့အိမ်ရောက်ရှိလာတယ်အဲ့ဒီစံကိုကျွန်တော်ဖောက်ပြီးမှမချက်သေးဘူးအဲ့ဒီမှာစိတ်ဥပါချင်းဒီစံကိုလို့ရှင်ပါစားလို့တယ်အဲ့ဒီစံဖတ်တဲ့အခါအခုဘုရားသခင်နာမည်လက္ခဏာနဲ့ရောက်ရှိလာ စားတော်မစားတဲ့ချက်တော်မချက်သေးဘူးအဲ့တော်မှကျွန်တော်တို့မဖွဲ့သေးဘူးဒါပေမဲ့ကျွန်တော်ဒါအကုန်လုံးရှင်ကျွန်တော်ပါစားတော့ပါတယ်ဒီလိုမျိုးတော့ကျွန်တော်တို့ယုံကြည်သူများပါအဲ့ဒါကြောင့်ဘုရားသခင်ကောင်းခြင်းမင်္ဂလာကိုမီးစံပေးသားသူများအပေါ်မှာသခင်ယေရှုကတင်းဒီဘုရားသခင်သားတော်တကယ်ယုံကြည်သလားလို့ကျွန်တော်တို့ကိုအထက်အခါမေးလိုက်တဲ့ ကျွန်တော်ဘဝမှာလည်းအဲ့လိုသူများကိုကျွန်တော်ခေါ်အားပေးရင်ပြင်းနေကျွန်တော်လည်းအဲ့လိုစိတ်တက်လို့ရှိမှကိုကိုယ့်ကိုယ်ကိုပြန်လေတတိယရတယ်။ဟိုတနေ့ကတက်နေကြသေးဘူးဟိုတနေ့ကကျွန်တော်တို့ဒီမှာတောက်ကြနေအတူတကွာအသေးလေးစုပေါင်းခြင်းကိုဒီနေ့ရပါပဲကျွန်တော်စုပေါင်းနေခါကျွန်တော်စုပေါင်းခံချက်တစ်ချက်နဲ့တင်ပြတာတင်ပြပြီးချင်းစိတ်ထဲမှာထောက်ခနဲ့ဝင်လာတဲ့အရာတစ်ခုရှိတယ်။အဲ
ကျွန်တော်တို့အိမ်ကလီလာပိုင်းမှာစာချုပ်ကပြီးသွားမှာဖြစ်တယ်။ဒါပေမဲ့တလမှာတသိန်းခွဲဆိုတာကဘယ်လိုဆက်လုပ်ငားလုပ်ရမလဲလို့ကျွန်တော်စုတောင်းခံချက်တင်ပြလိုက်တဲ့အရာနဲ့ကျွန်တော်သူများကိုခေါ်အားပေးတဲ့အရာကိုချက်ချင်းကျွန်တော်လုံလုံသားတဲ့အောင်ပါလာတယ်။လုံခဲ့တဲ့အချိန်မှာအဲ့ဒီအိမ်ငားဖို့အတွက်နမိတ်လက္ခဏာနဲ့ဖယားသခင်ကမမျော်လင့်တဲ့နေရာကနေအချိန်ကြီးကွက်တိလူလည်းမလူလူလည်းမဟုတ်ချက်ချင်းဘုရားရှင်ပြတော့ကျွန်တော်တို့တသက်ခါလို့မဆုံးသေးဘူးဒါလည်းနဲ့နောက်ကာမဲ့ကြာဘယ်လိုလုပ်မလဲဆိုတဲ့အရာကိုကျွန်တော်ဆိုတော့ခါချက်တင်ပြလိုက်တာလည်းဒီမှာတောက်ပါတယ်ကျွန်တော်ဩအဲ့ဒီနေ့မှာကျွန်တော်ဆုတောင်းခါချက်တင်ပြရတာမှာကျွန်တော်ပြန်လဲရုပ်သိမ်းခြင်းတယ်စက်ကချက်ချင်းပေါ်လာပြီမှာကျွန်တော်ဘုရားရှင်ပြန်လဲကျေးဇူးတော်ချင်းပါတယ်တကယ်ရွှေရဲ့တပည့်တော်ကြီးလည်းသူတို့ဘုံဘုံညှက်ချင်လိုက်အောင်လေးပေါ်မှာကန်တပည့်ကိုကူဖို့ရန်တပည့်တော်ကြီးနဲ့ယေရှုသွားနေတဲ့အချိန်မှာတကယ်ယေရှုတပည့်တော်ရောက်ဖို့ကောင်းမွန်စွာဘုရားစကားတရားစကားကောင်းမွန်စွာတုံ့တယ်ပါစကားနဲ့တုံ့တင်ထားတယ်ဆိုတော့ဖာရီဇဲတို့ရဲ့သစည်းကိုရှောင်ကြတော့လို့ပြောတဲ့အခါမှာသူတို့အချင်းဟာဟုတ်တာပဲဟဲ့ပြီးသားကျွန်တော်မဟုတ်ပါဘူးလေကျွန်တော်တို့တခင်ကနိလင်စာပြောလားညနေစာပြောလားမဟုတ်ပါမှန်းသိလို့ဒီနီးခုံကိုမင်းနေတာအရာပြီးကျွန်တော်အရောအားလုံးကမဟုတ်ယူလာဘူးနော်မဟုတ်ယူလာဘူးစာစရာမဟုတ်ယူတာဘုရားဟာမာတကယ်ကြီးတော့လေကျွန်တော်ဘာစားရမလဲသူတို့တွတ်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 တရောက်တဲ့အပိသင်ရင်နဲ့ဆွေးနွေးတာကိုယေရှုကသိတဲ့ကောင်ဟာမင်းတို့ကလေဘာလူ9000မဟုတ်ငါးလုံးနဲ့ငါးနှစ်ကောင်ပဲအရုပ်ကျွေးမွေးရဲ့ခါမှာကျွေးမွေးရဲ့ခါမှာအကျွမ်းကျင်ပြန်တောင်းတဲ့လူကောက်ခဲ့တယ်အဲ့ဒါလေအားလုံးမိပြီလား
ူ၄ထောင်နော်မုတ်ခုနှလုံးနဲ့ငါးမလိအင်းငယ်နဲ့လူဒီကောင်ကကျွေးမွေးတဲ့အခါမှာအကျွန့်ကျန်ဘယ်နဲ့တောက်တယ်လို့ကောက်ရတယ်ငါပြောတာဒီစာစီရတော့မဟုတ်ဘူးဖာရီဇဲတွေမာမန်ကလည်းတုံတယ်မို့သူတို့စိတ်တက်ကိုရှောင်ပါလို့မပြောနေတာပြောချင်တာကတပည့်တော်တွေပြောတယ်သူတို့နမိတ်လက္ခဏာနဲ့အဲ့ဒီမုံနဲ့ငါတောက်စားတဲ့အခါမကြသေးပါဘူးဒါပဲအားလုံးကပြန်ပြီးပြန်လာတနတ်စာတော့စိတ်ပူပန်ပြီးမှဟောဘာရောကမုံပါပါပါဘယ်လိုလုပ်မလဲအဲ့ချိန်မှာယေရှုပေးလိုက်တယ်ဆုံးမလိုက်တဲ့စကားတော့မင်းတို့ကမုံငါးလုံးနဲ့ငါးနှကောင်နဲ့လူတွေကဝါနေဆိုတာကျွေးပြီးနောက်ပိုင်းမှာအကျွမ်းအကျံဘယ်နဲ့တောင်းကောက်ခဲ့ငါအခုလည်းဖျားသခင်ကလုတ်ပြီးတဲ့အကြောင်းသင်တို့ငါ့ခုထက်တဲ့အာမကူးနိုင်တယ်လို့လားဆိုပြီးမှသူ့ရဲ့တပည့်တော်ရဆုံးမလိုက်အရာကိုကျွန်တော်တွေ့ရှိတာပြောချင်တာကကျွန်တော်တို့လည်းဒီလိုဘဝနဲ့ကျွန်တော်တို့ဘာများကအမဲတိုင်းချင်းလမ်းလမ်းနေတာဒါကြောင့်ယေရှုကကျွန်တော်တို့အားလုံးကိုသင်ကတော့တကယ်ယေရှုအရာသာကိုသင်တကယ်ထောက်ပါမယ်ကောင်းကြီးလေးနဲ့တော်ဆက်လက်ခေါ်ယုံကြည်ရပါယေရှုမေးလိုက်တဲ့အမှန်ပြတယ်တင်းဒီဖရာသခင်ဒီသားတော်ကိုသင်တကယ်ယုံကြည်တယ်လားဖရာသခင်သားတော်ကသင်အသက်ဝိညာဉ်ကိုကယ်တယ်ဟုတ်တယ်နေစဉ်တဲ့အမြတ်စားဖို့တော့နေဖို့ထိုင်ဖို့သုံးရမယ်ဝယ်ကြည့်သူဖရာသခင်ကဆက်လက်ထောက်ပါအောင်မယ်ဆိုတာသင်တကယ်ဆက်လက်ယုံကြည်သေးရဲ့လားဒီမှာကျွန်တော်တို့ဖရာတခင်ကပြန်လိုက်တဲ့မိခွန်နဲ့ကျွန်တော်တို့ဒီခေါ်အားပေးတဲ့အကောင်းကိုချီးမြှောက်တယ်။အားလုံးကိုပြန်ဆင်ခြင်ကြည့်ကြရအောင်။ကျွန်တော်တို့အကောင်းကြီးတစ်ခုကိုခံစားရတယ်။အဲ့ဒီအကောင်းကြီးလည်းမကုန်သေးဘူး။ဒါပေမဲ့ဒါအကောင်းဆုံးဘယ်လိုဖြစ်လာလဲစိတ်ပါတတ်တယ်။ဒီအကြောင်းအရာကိုကျွန်တော်စဉ်းစားတဲ့အခါမှာကျွန်တော်စိတ်ထဲမှာပေါ်လာတယ်။ပေါ်လာတယ်လဲဆိုတော့ကျွန်တော်တို့လူသားကဲ့သို့ဖျားရှင်ကိုကျွန်တော်တို့သွေးမိတဲ့အချိန်မျိုးပုံများနေတာဖြစ်တယ်ကျွန်တော်တို့ကတော့အင်္ဂလိပ်ကြီးကတော့ကိုယ်ဝင်ပေးတဲ့အခါ one time gift ဆိုတာရှိတယ်เนาะတစ်ခါနှုတ်ဆော်ဖို့ရလို့ထောက်ကနေပေးလိုက်တယ်နောက်ဆိုရင်သူနဲ့လုံးဝမဆိုင်ဘူးသူနှုတ်ဆော်ဖို့ရတဲ့အခါမှာတစ်ခါခဏသမင်းကြွေးတာဒါမှမဟုတ် love gift အသိလိုက်ပြီးတာနော်တခါလို့ဆော်တာနဲ့ပေးလိုက်တဲ့ပုံစံမျိုးနဲ့ဖျားတခါအောင်ဘုံကြီးတော့ကျွန်တော်ဆုတောင်းတဲ့အတွက်ကြောင့်ဖျားတခါစိတ်ကိုတူတီးလို့ပေးလိုက်တာဖြစ်တယ်။နောက်ဆိုရင်တော့ဒီဖျားကကျွန်တော်ကိုပြန်လဲဆက်လက်ကုန်ပြီးဘုရားစိတ်တူတီးမှုများရှိတယ်ဆိုပြီးမှလူရဲ့စိတ်နဲ့ဖျားရှင်စိတ်ကိုထပ်တူဖြစ်မယ်လို့ခံယူမိတဲ့အခါမှာအချိန်ချင်းကျွန်တော်တို့ရဲ့တန်တရားစိတ်ဝန်းလာတာဖြစ်တယ်လို့ကျွန်တော်ခံယူတယ်ဖရားတခင်ဂျေဇုတော်ကြီးမကုန်ခမ်းနဲ့နတ်တိုင်းနတ်တိုင်းဟာလေလုယာအာမင်အတိတ်ပေးတဲ့ဖရားတခင်ဖြစ်တယ်အာမင်တခါပေးတဲ့အခါမဟုတ်ဘူးဒီတခါနဲ့တင်တန်ပြီးဆိုတော့လက်မကြည့်ကြတဲ့ဖရားမဟုတ်ဘူးဒီနေ့တခါကျွန်တော်တို့ဘုရားရှင်ကောင်းကြည့်ဒါကောင်းကြည့်ကိုကုန်သွားတဲ့အခါမှာလည်းဆက်လက်ပြီးမှာသူ့ရဲ့ကောင်းကြည့်နော်ဆက်လက်စီစဉ်ပြီးမှနနေ့တိုင်းနနေ့တိုင်းမိုးလင်းလာတဲ့တပြိုင်နက်အတိတ်ခံစားဖွင့်ပေးတဲ့ဖရာရှင်တို့ကျွန်တော်ဒီလိုယုံကြည်တာဖြစ်တယ်။နောက်ဆုံးတစ်ချက်တူတူလေးနဲ့ပြောပြချင်တယ်။ဒီကျမ်းစာကိုဆက်ကြည့်တဲ့အခါမှာယေရှုကဒီ physical eyes ပေါ့နော်ကျွန်တော်တို့ဒီလူရတိရဲ့မျက်စိအကြောင်းကိုပြောရင်းနဲ့နောက်ဆုံးမှာဗာထပ်ပြီးမှဆက်ပြောတယ်လဲဆိုတော့ဝိညာဉ်မျက်စိကံတော်သူအကြောင်းနဲ့ဆက်ပြီးမှပြောတဲ့အကြောင်းကျွန်တော်ဒီကြောင့်လည်းဖတ်ပြီးမှအရင်းနဲ့ဆက်လက်ဝင်လာပြီးမှကျွန်တော်ဒီကောင်းချက်ပါမယ်အငယ်39ကနေဖတ်မယ်သူအခါယေရှုကလည်းမျက်စိမမြင်တော့သူဒီမြင်စေခြင်းကလည်းကောင်းမြင်တော့သူဒီမျက်စိကန်းစေခြင်းကလည်းကောင်းငါတရားစီရင်၍ဤလောကသို့ရောက်လာပြီဟုတ်
မိန်တော်မူ၏အထံတော်၌ရှိသောဖာရိစဲတို့သည်ထူစကားကိုကြားလျင်ငါတို့သည်မျက်စိကံသလောဟုမူကြ၏ယေရှုကလည်းသင်တို့သည်မျက်စိကံသည်မှန်လျက်အပြစ်မရှိငါတို့မျက်စိမြင်သည်ဟုယခုဆိုကြ၏ထို့ကြောင့်သင်တို့၌အပြစ်သည်သည်ဟုမိန်တော်မူ၏ဒီကျွန်တော်တို့ယာတိမျက်စိပြန်မြင်တဲ့အကြောင်းအရာနဲ့ဆက်လင်းနေမှာဝိညာဉ်မျက်စိကံတဲ့အကြောင်းကိုယေရှုကထပ်မနာကျွန်တော်ဒီမျက်စိကံတော်သူကအမိဝန်ကနေမျက်စိကံတော်သူတယောက်ဖြစ်တယ်နော်အဲ့ဒါကအဓိကချက်ပေါ်ကိုကျွန်တော်ပြောပြချင်တာယေရှုကုတာပေးလိုက်တဲ့မျက်စိကံလူတော်သူကအမိဝန်ကနေပင်မျက်စိကံတော်သူတို့ဤ၎င်းမှာကျွန်တော်တို့လောကလူသားအားလုံးကအမိဝန်တွေကနေပဲဝိညာဉ်မျက်စိကံနဲ့မှမွေးဖွားလာတယ်။ဒါကြောင့်ဆာလံအခန်းကြီး50နဲ့တိအငယ်9မှာနော်ကျွန်တော်ဒီမွေးကစပင်အမိဝန်တွေနဲ့ပရိသတ်ရှင်ရှင်ကပဲအပြစ်ဆွေးရရှိတယ်။ကျွန်တော်တို့အမိဝန်ထဲမှာရှိနေတဲ့အချိန်တိုင်းပဲလူဘဝစပြီးနေတဲ့အချိန်မှာပဲကျွန်တော်တို့အပြစ်သားဖြစ်တယ်ဝိညာဉ်မျက်စိကံတော်သူများဖြစ်တယ်ဝိညာဉ်မျက်စိကံချင်းနဲ့ကျွန်တော်အမိဝန်ထဲကနေဝေးဖွာလာရတယ်ကျွန်တော်လူသားများဖြစ်တယ်ကျွန်တော်တို့ဝိညာဉ်မျက်စိဝိညာဉ်မျက်စိကံတော်သူအားလုံးမှာခရစ်တော်ယေရှုဦးနဲ့ကကျွန်တော်တို့ညာမျက်စိများကိုပြန်ဖတ်ပြီးတဲ့အခါမှာကျွန်တော်တို့ခရစ်တော်ယေရှုကိုကယ်တင်တော်အရှင်အသက်အခင်အဖြစ်နဲ့ကျွန်တော်တို့ရဲ့ယုံကြည်လက်ခံနေတာဒီလောကမျက်စိကိုကြံမြင်စေတဲ့ဖရာသခင်ကတည့်ရဲ့ဝိညာဉ်မျက်စိကိုလည်းပြန်ဖတ်ပေးခြင်းတယ်သူ့ကိုအခွင့်ပေးလိုက်ပါသူ့ကိုအခွင့်ပေးလိုက်ပါအားလုံးကိုဖရာရှာတော်ကောင်းကြီးချပါစေ